အားလုံးပဲမင်္ဂလာပါအားလုံးကိုဖခင်မျက်မှောက်တော်ထဲကနေကြိုဆိုပါရစေအခုလိုတရားတဲ့မနက်ခင်းမှာအားလုံးနဲ့ဆုံတွေ့ရတဲ့အတွက်အရန်မဲဝမ်းသာတယ်အရောက်ချင်းစီတိုင်းပုံမှာဖခင်ထံကနေလာတဲ့ညီသက်ချင်းဝမ်းမြောက်ချင်းသက်ရောက်ပါစေကျွန်မရဲ့တက်တာတွေမှာဖခင်ခင်တင်ပြီးတဲ့အရာတွေကို ကိုကာလမှာရတုံးစေကျွန်မဝင်ငှနေပါတယ်ရောက်ချင်းစီတိုင်းလေးကောင်းကြီးရလိမ့်မယ်လို့ယုံကြည်တယ်ကျွန်မကိုယ်တိုင်ပြန်လေးစင်ချင်တဲ့အခါမှာအရင်ပဲကောင်းကြီးရပါတယ်ဒီနေ့မှလည်းပဲကျွန်မရဲ့အသက်တာထဲမှာအရေးကြီးတဲ့အရာတစ်ခုဖခင်သခင်ကျွန်မကိုတင်ပေးခဲ့တဲ့အရာတစ်ခုကျွန်မအခုချိန်ထိတိုင်အောင်ပင်လေကျွန်မရဲ့အသက်တာမှာအမြဲတမ်းသတိထားပြီးတော့လှုပ်ဆောင်လေးရှိတဲ့အရာတစ်ခုအကြောင်း
ဒီနေ့ကျွန်မတို့ရဲ့အသင်းတော်မှာအချိန်ပြည့်အဖြစ်အမှုတော်ဆောင်မပဲမဟုတ်ပါဘူးကျွန်မတို့လူတိုင်းလူတိုင်းဟာသူ့ရဲ့အမှုကိုဆောင်ဖို့ရန်အတွက်ဘုရားသခင်ခေါ်ထားတာဖြစ်တယ်အာမင်ဒါပေမဲ့အဲ့ဒီလိုကျွန်မတို့အမှုတော်ဆောင်တဲ့အခါမှာကျွန်မတို့ကိုဘုရားသခင်ကလူတွေကိုချစ်ပြီးတော့အမှုတော်ဆောင်စေချင်တာဖြစ်တယ်အဲ့တော့ တေကောခန်းကြီးဆက်တော့မှာဒီလိုပြောပါတယ်ငါသည်လူဘာသာစကားကိုလကောက်ကောင်းငင်တမန်ဘာသာစကားကိုလကောက်ပြောနိုင်တော်လဲမြစ်တာမရှိလင်အတန်မီသောတဘိုးခရာကဲ့သို့လကောက်တီးတံကိုသာပေးတတ်သောလင်ကွင်းကဲ့သို့လကောက်ဖြစ်ပရိုဖက်ညံကိုငါရရွေနက်နေသောအရာရှိသမျှတို့နဲ့သိပ္ပံအတက်အမျိုးမျိုးကိုတက်တော်လကောက်တောင်များကိုရွှေ့နိုင်သောယုံကြည်ခြင်းအမျိုးမျိုးနဲ့ပြည့်စုံတော်လကောက်မြစ်တာမရှိလင်အချင်းဤတသက်ဖြစ် သူတစ်ပါးကကျွေးမွေး၍အဥ္စာရှိသမျှကိုစွန့်ကြဲသည်တာမကကိုယ်ခန္ဓာကိုမီးရှို့စေခြင်းကအတ္တော်လေမြစ်တာမရှိလင်ငါ၌အကျိုးမရှိအဲ့တော့ယေရှုကကျမတို့ရဲ့အတ္တတာမှာအစေခံတဲ့အခါသူ့ရဲ့အမှုတော်ကိုစောင့်တဲ့အခါမှာမြစ်တာနဲ့အမှုတော်စောင့်တာဖြစ်စေခြင်းတယ်မြစ်တာမပါဘူးဆိုရင်အချင်းဤတသက်ဖြစ်တယ်လို့ဒီမှာသုံးထားတယ်အချင်းဤတသက်ဆိုတာက ဖရာရဲ့ရှိမှောက်မှာဘာမှအရာမတင်ဘူးတဲ့နော်လုံနေတာအပိုပဲဘလောက်ထိတောင်မှသုံးတာလဲကိုကိုအဖိုးခါတွေပေးပြီးတော့ကိုကိုစွန့်လွတ်ပြီးယေရှုအတွက်ဆိုပြီးတော့ကိုကိုမီးရှို့ရယ်ဆိုရင်တောင်မှပဲဖရာရဲ့ရှိမှာအရာမဝင်ဘူးမချစ်ဘူးဆိုရင်ဖရာသခင်ရှိမှာဘာမှအရာမတင်ဘူးအဲ့တော့ကျမကိုဖရာကဒီအရာနဲ့ပတ်သက်ပြီးတော့တုံ့တင်ပေးတယ် ကျမမှုတော်ဆောင်တဲ့အခါဖခင်ကိုကျမတို့ချစ်ဖို့လိုတယ်ဖခင်ကကျမတို့ကိုသူ့ကိုစိတ်နှလုံးအကျွမ်းမဲ့ချစ်ဖို့ရန်အတွက်ပြောတယ်မာကုအခန်းကြီး7:30မှာသင်ဖခင်ထာဝရဖခင်ကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနဲ့ချစ်လို့ဒါပထမဆုံးယေရှုပေးတဲ့ရွှေပညတ်တော်ဖြစ်တယ်ဖခင်ကိုစိတ်နှလုံးအကျွမ်းမဲ့နဲ့ချစ်ရမယ် ဒုတိယပညတ်ကတော့မာကုစက်နဲ့36မှာထိုမှတပါကိုနှစ်ဆက်ဆိုင်သောသူကိုကိုနှစ်အမျှချစ်လို့ဟူသောဒုတိယပညတ်သည်ပထမပညတ်နှင့်သဘောတူ၏။ဤပညတ်တို့ထက်သာ၍ကြီးမြတ်သောပညတ်မရှိဟုပြန်၍မိန့်တော်မူ၏။အဒါယေရှုကိုယ်တိုင်ပေးတဲ့ပညတ်အပညတ်တွေအားလုံးเนาะကျွန်မတို့ဓမ္မဟောင်းမှာဆိုမောရှေပညတ်တော်7ပါးရှိတယ်။အဲ့ဒါတွေအားလုံးရဲ့အချုပ်လေးဖြစ်တယ်။ အဲ့ဒါတွေအားလုံးရဲ့အထဲမှာအဲ့ထက်မြင့်တဲ့ပညတ်ဆိုတာမရှိတော့ဒါဟာအမြင့်မြတ်ဆုံးသောပညတ်ဖြစ်တယ်။နံပါတ်1ကတော့ဖျားကိုစိတ်နှလုံးအကျွမ်းမဲ့ချစ်ဖို့ဒုတိယကတော့ကိုယ်နှစ်ဆက်ဆိုင်သောသူကိုယ်နှစ်အမျှချစ်ဖို့အဲကျွန်တော်တို့အမှုတော်ဆောင်တဲ့အခါဒီရွှေပညတ်တော်ကိုကျွန်တော်တို့မေ့ပြီးတော့လုပ်လို့မရဘူး။နံပါတ်1အနေနဲ့ဖျားကိုချစ်ရမယ်။ဒီမှာဖျားကိုချစ်တဲ့အခါမ
ို့ပြောတဲ့အခါမှာကိုယ့်ကိုမမုန်းဘူးဆိုငါ့နောက်လိုက်လို့မရဘူးလို့ပြောတယ်အဲ့တော့ကိုယ့်ကိုမမုန်းကိုချစ်တာတဲ့အဲ့လိုပြောလို့ယေရှုကကျမတို့ကိုယ့်ကိုမချစ်နဲ့ကိုယ့်ကိုနှိပ်စက်နေလို့ပြောချင်တာမဟုတ်ဒါပေမဲ့ယေရှုပြောချင်တာကိုချစ်တာထက်တော့ဖယောင်းပူချစ်ရမယ်ယေရှုကလည်းဒီလိုပဲကျမတို့ကိုသူ့ကိုသူချစ်တာထက်ကျမတို့ကိုပိုချစ်လို့သူ့ရဲ့အသက်ကိုတောင်မှပေးပြီးတော့ကယ်တင်ခဲ့တာဖြစ်တယ်အာမင်တပါးရီတို့တားတို့ကိုစွန့်တော်မူသည့်တန်အောင်လေခမီးတော်ကကျမတို့ကိုချစ်ခဲ့တယ်။ဖယောင်းချစ်တဲ့အခါမှာတော့ကျမတို့ကကိုယ့်ကိုချစ်တာထက်ပိုချစ်ဖို့လိုတယ်။ဒါပေမဲ့ဒုတိယအနေနဲ့ကတော့ကျမတို့လူချင်းချစ်ရမယ်။လူချင်းချစ်တဲ့အခါမှာတော့ဘလို့ချစ်ချင်းမျိုးနဲ့ချစ်ရမလဲ။ကိုယ့်ကိုချစ်တဲ့ကဲ့သို့ချစ်ရမယ်။
အဲ့တော့အမှုတော်ဆောင်တဲ့အခါမှာမေတ္တာမပါဘဲနဲ့အမှုတော်ဆောင်ရင်ချင်းဒီပဲဖြစ်တယ်အမှုမေတ္တာနဲ့ဘလို့အမှုတော်ဆောင်နိုင်မလဲနော်ဒါကျွန်မကိုဖရာသခင်သင်ပေးကျွန်မဖရာကိုချစ်ပြီးတော့စတင်ပြီးကျွန်မအမှုတော်ဆောင်တယ်ကျွန်မပြောပြတယ်ကျွန်မအသက် session နဲ့မှာစပြီးတော့ကျွန်မသင်ုံစရာဖြစ်တယ်နော်ကျွန်မ DUMC မှာစတင်ပြီးတော့ကျွန်မအသင်းတော်စတဲ့အခါမှာလူကြီး50လောက်ရှိလာတယ်အဲ့မှာ2011ခုနှစ်မှာကျွန်မတို့ကျန်းစာကြောင်ညဘက်ကျန်းစာကြောင်ကျမတို့ဖွင့်ဖို့ရန်အတွက်လုပ်တယ်ဒီကျန်းစာကြောင်ဖခင်နှိုးစော်တဲ့အတွက်ကြောင့်မလို့ကျမတို့ဒါပထမဦးဆုံးအကြိမ်အနေနဲ့ခြေလှမ်းလှမ်းခြင်းဖြစ်တယ်ကျမတို့ကျောင်းသားအယောက်30လောက်ရှိရယ်နော်လူကြီး50လောက်ရှိရယ်အတင်းတော်မှာ30လောက်ကျန်းစာကြောင်တက်တယ်ဆိုတာတကယ်တော့အရင်ကောင်းတဲ့နံပါတ်ဖြစ်ပါတယ်ပြီးတော့ပထမဦးဆုံးအကြိမ်မလေးရှားမှာကျန်းစာကြောင်ဖွင့်တာဖြစ်တယ်နော်ခြားဘေးနေရာမှာမှမဖွင့်သေးတဲ့အချိန်မှာပထမဦးဆုံးအချိန်ဖွင့်တယ်ညဘက်သကောင်ကြီးကျမတို့တပတ်မှာ3ရက်ညဘက်မှာဘုလိုဖူးကြာသာပြီးတောက်ကြ3ညမှာကျမတို့လှုပ်ဆောင်နေကျောင်းသားတွေကလည်းနေရအနှံ့ကနေပြီးတော့လာကြတယ်ညသကောင်12နာရီကနေပြီးတော့2နာရီခွဲလောက်ထိကျမတို့အချိန်ယူပြီးတော့ training လုပ်တယ်3လတနင်္ဂနွေဖြစ်တယ်အဲ့ဒီတနင်္ဂနွေမှာကျမတို့ဖွင့်တဲ့အခါမှာလူချို့တွေကចောင်းတက်ချင်လို့ဆိုပြီးတော့ចောင်းမှာစင်းသွင်းရင်းနဲ့ကျမတို့အိမ်မှာပါတို့ကရောက်လာ။အော်အိမ်ကိုရောက်လာတယ်ဆိုတာကဘာဖြစ်လို့လဲဆိုတော့ចောင်းတက်ချင်တော့အလုပ်တွေထွက်ပြီးတော့တက်ကြတယ်ချို့ကလေ။အဲ့တော့တို့အဲ့ဒီခါမှာနေစရာမရှိဘူး။မလေးရှားမှာလည်းအလုပ်မလုပ်ဘူးဆိုရင်ကတထေးတွေဒီနေစရာတွေကမပေးဘူးဖြစ်တယ်။ပြီးတော့မလေးရှားမှာအရင်ကြီးဝင်ဝေကောင်းတာမဟုတ်ဘူးနော်လူတွေကဟိုပြောရမယ်ဆိုလို့ရှိရင်ဟို saving money တွေဟိုကြိုပြီးတော့ငွေစုထားတာလည်းမရှိဘူးအဲတော့ကျန်းစာကျောင်းကလည်းရုပ်တရက်ဖွင့်နေဖြစ်တဲ့အတွက်ကြောင့်ချို့တွေကလည်းကြိုမတိထားဘူးဖြစ်တဲ့အတွက် saving တွေလည်းမလုပ်ထားတဲ့ခါမှာနော်အဲချို့ကလည်းပတ်စံတွေကနော်လက်တလုံးမှာချက်ချင်းကြီးမပြေလေတော့နေစရာအိမ်ဆိုတော့သူကနော်ကျမရဲ့အိမ်ကိုရောက်ချလာပါလေရောနော်အဲ့တော့ကျမကလည်းအရန်တောက်လောင်တဲ့အချိန်ဖြစ်တယ်ဖခင်ကလည်းကျမကိုဩသူ့ရဲ့ဝိညာဉ်တော်ရဲ့မီးနဲ့ကျမကိုတောက်လောင်စေတဲ့အခါမှာကျမဘာမဆိုဖခင်တို့လုံးမယ်ဆိုတဲ့စိတ်ကကျမရဲ့ထဲမှာပြည့်ရှိအဲ့တော့ဘသူပဲလာနေနေကျမလက်ခံတယ်နော်အိမ်မှာအဲ့တော့ကျမလူငယ်တွေအဲ့ဒီကျမရဲ့အိမ်မှာ9ယောက်လောက်ရှိမယ်ထင်တယ်။ကျမမှာမိသားစု4ယောက်ရှိတယ်။ကျမရဲ့အဖွားအပါဝင်ကျမပါပါဝင်မယ်ဆိုရင်တော့9ယောက်ပေါ့နော်။အဲ့တော့စုစုပေါင်းလူ9ယောက်ကကျမရဲ့အိမ်ကအိတ်ခန်းနှခန်းပဲရှိရဲ့အိမ်ဖြစ်တယ်။ညောင်ကြည့်ပါနော်။အဲ့တော့အိတ်ခန်းနှခန်းရှိရဲ့အိမ်မှာလူ9ယောက်ဆိုတာကပြောရမယ်ဆိုတော့ကွတိလောက်ကျနေတဲ့အိမ်ဖြစ်တယ်။ဒါပေမဲ့နောက်ထပ်လူ9ယောက်လောက်အပြင်ကနေပြီးတော့စံစာကြောင့်တက်ဖို့ဆိုပြီးလာနေတဲ့အခါမှာအိမ်ဟာဘလော့တိကျက်သွားမလဲဆိုတာမြင်ရမှကြည့်ပါဧကမ်းမှာပါလူတွေကအိတ်ရတယ်ဧကမ်းမှာလူတွေနေရတယ်เนาะအဲ့တော့အိမ်ကလုံးဝเนาะ full house ဖြစ်တယ်အဲ့ဒီပြင်အချို့လူငယ်တွေကအလုတ်ထွက်ထားတဲ့အတွက်ကြောင့်ဝင်ငွေမရှိရဲ့ခါစားစရိတ်ကလေကျမအပေါ်မှာပဲကြလာတာဖြစ်တယ် hallelujah ဂျေဇုတော်ကြောင့်အာမင်အဲ့တော့ကျမကသူတို့ရဲ့စားစရိတ်ကိုလေတာဝန်ယူရတယ်ကျမအမှုတော်စောင့်ဆောင်နေချိန်မှာလာကလေအများကြီးမရှိပါဘူးဝင်ငွေလည်းအများကြီးမရှိပါဘူးเนาะအဲ့တော့ပြောရမယ်ဆိုလို့ရှိရင်ဂျာကျမအတွက်ကြီးမားတဲ့ယုံကြည်ခြင်းခြေလှမ်းဖြစ်တယ်ဒါပေမဲ့ကျမဖယောက်ချစ်တယ်เนาะယုံကြည်ခြင်းလည်းကျမเนาะထားမယ်ကွာဖယောက်သခင်ကယုံကြည်မယ်ငါခြေလှမ်းလှမ်းမယ်ကွာဆိုပြီးကျမစတင်ပြီးတော့เนาะယုံကြည်ခြင်းထားတယ်တို့ကိုကြွေးနိုင်ဖို့ရန်အတွက်အချို့တွေလည်းအလုပ်ရှိကြတယ်ဒါပေမဲ့ဘာဖြစ်လို့လဲမသိဘူးကျမအိမ်မှာပဲတို့ကဆက်နေဖို့ဆုံးဖြတ်တယ် hallelujahအဲ့တော့เนาะကျမကိုလည်းမမေးဘူးပြောင်းလာမလားနေရမလားဆိုတော့လည်းမမေးဘူးเนาะဒါပေမဲ့လည်းအဲသူတို့ကဖခင်เจ้าအိမ်လို့သဘောထားပြီးတကယ်တော့ဖခင်เจ้าအိမ်မဟုတ်ပါဘူးကျမအိမ်မှာเนาะဒါပေမဲ့ဖခင်เจ้าအိမ်လို့သဘောထားပြီးသင်းဟုတ်ဆရာအိမ်ဆိုတော့လေလေเนาะအဲတားလို့လည်းမရတော့ရောက်လာရောအဲ့ဒီခါမှာကျမကလည်းကျမယုံကြည်ပါတယ်အကျမရဲ့အတွင်းဝိညာဉ်မှာကိုကဖခင်သခင်ကကျမကိုလက်ခံခိုင်းနေဒါကျမကိုဖခင်ပေးကြုံတဲ့ကာလတစ်ခုဖြစ်တယ်ဆိုရဲရအောင်ကျမခံစားအဲ့ဒါကျမအိမ်မှာသူတို့နေကြပြီးတော့ကျမရဲ့အိမ်မှာအမှုတော်ဆောင်တွေလေကျန်းစာကျောင်းမှာစာသင်မဲ့အမှုတော်ဆောင်တွေမြန်မာနိုင်ငံကနေတော့၎င်းတော့အခြားနိုင်ငံနေတော့၎င်းသင်ဖို့ရန်အတွက်ရောက်လာရင်လေကျမအိမ်မှာပဲနေတာဖြစ်တယ်အဲ့တော့အိမ်မှာဧည့်သည်ရောနော်ကျမတို့အိမ်မှာလာရောက်ပြီးတော့နေထိုင်နေတဲ့လူတွေရောကျမရဲ့မိသားစုရောအိမ်ခန်းနှခန်းမဲ့ရှိရဲ့အိမ်ဖြစ်တဲ့အတွက်အရန်ကြက်ပိတ်သိပ်အဲ့တော့ဘာဖြစ်လာသလဲဆိုတော့ကျမကစိတ်ပိုင်းဆိုင်ရာမှာနေနေဖိအားတွေဝင်လာတယ်ကျမရဲ့အထင်းမှာအမှုတော်ကတစ်ဖက်ကနေလှုပ်ဆောင်တဲ့အခါမှာဖိအားရှိရယ်နော်လူတွေနဲ့ပတ်သက်ပြီးတော့ကင်တွေးရတဲ့အခါမှာလူရဲ့ဖိအားရှိတာတစ်မျိုး
အိမ်ပြန်ရောက်လာလို့ရှင်လေအိမ်မှာကဖြစ်အားရှိတာတမျိုးကျမရဲ့အမေကလေအဲ့ရန်အိမ်မှာလူတွေအများကြီးခေါ်ထားတော့ကြာလာတော့သူကကျမရဲ့ဖြစ်အားပါကျမပဲခံရတာမဟုတ်တော့သူပါခံစားလာရအဲ့တော့သူခံစားလာတဲ့အခါမှာကျမကိုပြောတာပေါ့ဘယ်လိုလုပ်တာလဲเนาะဒီအရာတွေဘာဖះကဘာတွေနှိုးစော်လို့လဲသူလည်းမသိဘူးလေเนาะကျမကိုနှိုးစော်တာသူ့ကိုနှိုးစော်တာမဟုတ်ဘူးဆိုတော့သူလည်းနားမလဲတဲ့အခါမှာကျမမေးခွန်း
case နဲ့ပေါ့နော်ဒီ case ဖြစ်တဲ့ဟာကို UN ရုံးမှာဒါကိုတင်ပြရမယ်ဆိုတဲ့အခါမှာကျမအိမ်မှာနှစ်ရက်လောက်သူ့ကိုခေါ်ထားတယ်အမေကိုလည်းမတိုင်မင်မဲနဲ့သူ့ကိုခေါ်ချလာတယ်အိမ်ကိုဟာအမေကအရန်လန့်သွားဘလို့ဖြစ်လို့ပေါ့နော်ငါအိမ်မှာခေါင်းပေါင်းနဲ့အမျိုးသမီးတွေရောက်နေရလေပြီးမပြန်ဘူးသူကညအထိလည်းမပြန်ကျမလည်းကျမအလုပ်ရှုပ်တော့အမေကိုမပြောဖြစ်ဘူးဟာနေကျမအမေကနော်ကျမမအောင်နိုင်တော့ခေါ်ပြီးမေးတာဘလို့ဖြစ်ပြီးတော့လူသစိမ့်တွေယောက်လာတာတယောက်ပြီးတယောက်တဖွဲပြီးတဖွဲပေါ့နော်တဖွဲဖွဲယောက်လာတယ်နော်ဘလို့ဖြစ်တာလဲဆိုပြီးတော့ကျမကိုပြောတဲ့အခါကျမအမေနော်နောက်ဆိုလို့ရှိရင်တမီးကအယူတွေပါခေါ်လာအောင်မှာနော်အဲ့လိုပြောပြတဲ့အခါအမေကလည်းအယံလန့်သွားတယ်နော်ကျမအမေကဟာဒီလိုဆိုရင်တော့မဖြစ်ဘူးနော်ဆိုပြီးတော့ကျမအမေလည်းတော်တော်လေးစိတ်ပိုင်းဆိုင်ရာဖိအားများအတူဖိကျမရဲ့နော်မိသားစုတွေဖိအားများတဲ့အခါကျမကလည်းပို့ပြီးတော့ဖိအားများလောက်ကဖိအားအယံဖိအားမိသားစုဝင်တွေရဲ့အဆင်မပြေမှုပေါ့နော်ချက်တဲမှုတွေကြောင့်ဖိအားဒီအရာတွေအားလုံးတပြိုင်တည်းကျုံရတဲ့အခါမှာကျမစပြီးတော့ဖျားတယ်ခင်ကျမမေကွန်းထုတ်လေကိုရောကျမကိုဘာဖြစ်လို့ဒါတွေကြုံတွေ့နေတာလဲငွေကြီးဖီအားရှိရယ်အလုံးရဲ့ဖီအားအဲ့ဒီပြင်တော့ကျမအားလုံးကိုလေလှုပ်ချင်တယ်စိတ်ကတော့ကျမကအရန်လှုပ်ချင်တယ်ဒါပေမဲ့ကျမအနေနဲ့ဒီအရာကိုဘလို့နှလုံးသားထားပြီးတော့ရင်ဆိုင်ရမလဲဆိုတော့ကျမမသိအဲ့ဒီကျမဖျားသခင်ကြာလာတဲ့အခါဘာဖြစ်လာလဲဆိုတော့အချို့လူတွေကိုကျမညူစုလာတယ်အချို့လူတွေကျမရဲ့မျက်စိထဲမှာကန့်လန့်ဖြစ်လာအစတုန်းကတော့ဖခင်ကိုကျမအရင်ချစ်ပြီးတော့เนาะသူတို့ကိုလည်းပြုစုပေးခြင်းနဲ့နှလုံးသားနဲ့ခေါ်ပေမဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ကျမရဲ့အထဲထဲမှာမဖြစ်လာလဲဆိုတော့သူတို့လုပ်တဲ့အရာတွေကိုယ်နဲ့ကန့်လန့်ဖြစ်တဲ့အခါမှာเนาะအများထဲမှာအရင်တော့ကတော့အဝေးရဆိုတော့ချစ်ရတာလွယ်တယ်လေเนาะအနီးကပ်ဖြစ်လာတဲ့အခါမှာတော့အားနေချက်တွေအကုန်လုံးမြင်လာတယ်ဟာလာအေးဘလို့မျိုးအားနေတယ်ဘလို့မျိုးเนาะစုမတောင်းမှုဆိုတဲ့အရာတွေဘလို့အပြောဆိုရှိရဆိုရဲမြင်လာတဲ့အခါမှာကျမဘာဖြစ်လာလဲဆိုတော့စိတ်ထဲမှာမကြည်လာတော့သူတို့ထဲထဲမှာငိုပဲငိုချင်တော့တယ်ဖရာသခင်ကိုတော့ဒီလူတွေကိုဖြစ်နိုင်လို့ရှင်တမီးရဲ့အနာကနေအဝေးဆုံးကိုကိုတော့ခေါ်သွားပါလားเนาะနောက်ဆုံးမှာကျမဘယ်လောက်ထိအောင်စဉ်းစားလဲဆိုလို့ရှင်ကိုတော့တော့ချစ်တယ်ဒါပေမဲ့ကျမလူတွေကိုတော့မချစ်နိုင်ဘူးအဲ့လောက်ချိန်နေဒီကျမဖြစ်လာဒါနဲ့ဖရာသခင်ကျမစားရေးဒီချိန်လေးကငါအကြောင်းမဲ့ပြီးကြုံလာမို့မင်းကငါတသက်ကြုံစီတာဖြစ်တယ်အဲ့တော့လူတွေနဲ့ပတ်သက်ပြီးတော့ ministry လုပ်ရင်လွယ်မှာတော့မဟုတ်ရာကျွန်မတင်ပေးတယ်မိတ်ဆွေအချို့တော့လူတွေလည်းအခုချိန်မှာလူတွေနဲ့ပတ်သက်ပြီးတော့အမှုတော့စောင့်နေတဲ့လူတွေရှိရဲ့ကျွန်မစားနာတယ်လွယ်မှာမဟုတ်ဘူးဖြစ်တယ်လူဆိုတာကအမျိုးမျိုးပဲဖြစ်တယ်နော်အဲ့တော့ဒါပေမဲ့လေဖခင်သခင်ကကျွန်မအဲ့မှာဘာပြောလဲဆိုတော့ကျွန်မကိုလူတွေကိုချစ်သက်ဖို့ရန်အတွက်နီးလန်းကိုတင်ပေးတယ်အဲ့ဒါကတော့ဖခင်သခင်ရဲ့မေတ္တာနဲ့ကျွန်မပြည့်မှာပဲလူတွေကိုကျမချစ်နိုင်မှာဖြစ်တယ်။ကျမရဲ့မေတ္တာနဲ့ကျမချစ်ရင်ကြာတဲ့အခါမှာကျမမေတ္တာခံလာ။အစတုန်းကတော့ရမ်းချစ်တယ်။ဒါပေမဲ့ကိုယ်နဲ့အတူတူနေတာကြာလာတဲ့အခါအားနေချက်တွေတိလာတဲ့အခါအကို့မလေးစားတာတွေကြုံရတဲ့အခါကိုယ့်ရဲ့ဖိအားတွေယုံကမှုတွေကိုယ့်ရဲ့အတ္တတာထဲမှာရှိလာတဲ့အခါမှာချစ်နိုင်မှုမလွယ်တော့။အဲ့ဒီအခါမှာဖခင်ပြောတယ်။မင်းရဲ့မေတ္တာနဲ့မချစ်နဲ့။မင်းရဲ့မေတ္တာနဲ့ချစ်ရင်တော့ကုံသွားလိမ့်မယ်။ဒါပေမဲ့ငါရဲ့မေတ္တာနဲ့ချစ်ပါ။ဘုရားသခင်ကကျမတို့ကိုသူ့ကိုစိတ်နှလုံးအကျွမ်းမဲ့နဲ့ချစ်ဖို့တောင်းဆိုတဲ့အခါတကယ်တော့ဒါကြီးကအံ့ဩစရာကြီးဖြစ်တယ်။ဘုရားကိုစိတ်နှလုံးအကျွမ်းမဲ့နဲ့ချစ်နိုင်ဖို့ဆိုတာဘလို့မှမဖြစ်နိုင်။လူကလေကိုယ့်ကိုယ်ကိုယ်ထပ်ပို့ပြီးဘုရားကိုချစ်နိုင်ဖို့ဆိုတာမမြင်ရဘူးဘုရားသခင်။ဟုတ်လား။ကျမတို့ဘလို့လို့ဖះကိုကိုကိုထပ်ပို့ချင်လူကကိုကိုကိုအချစ်ဆုံးမဲဖြစ်တယ်တကယ်တမ်းတော့လူတဘာဝအရလူရဲ့ဇာတိအရအခြားသူထက်ဖះခင်ထက်ကိုကိုကိုအချစ်ဆုံးမဲဒါပေမဲ့ဖះကဘာကြောင့်မလို့ကျမတို့သူ့ကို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 ထပ်ပို့ချစ်နိုင်မယ်လို့ထင်ရတာလဲပြီးတော့ကိုကိုကိုချစ်တယ်လို့ပဲသူများကိုချစ်နိုင်လိမ့်မယ်လို့ဖះဘာလို့
ယုံကြည်ရတာလေဆိုတော့အဲ့ဒီအမှုအရာတွေကိုကျွန်တော်တို့စွမ်းအားနဲ့သူမလောက်ခိုင်းဖြစ်တယ်။သူ့ရဲ့ချစ်ချင်းမြတ်တာနဲ့ချစ်ဖို့ရန်အတွက်အလိုရှိတယ်။သူ့ရဲ့မြတ်တာကိုကျွန်တော်တို့ရဲ့အထဲတွေကိုသူကညွန်လောင်ပေးခြင်းတယ်။ကျွန်တော်တို့ဒီတန်ရှင်သောဝိညာဉ်တော်ရတဲ့အခါတန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ရဲ့အတ္တတည်းကိုဖရားရဲ့မြတ်တာကိုညွန်လောင်ပေးတယ်။ဖရားရဲ့မြတ်တာကျွန်တော်တို့ရဲ့အထဲမှာနေရာယူလာတာနဲ့အမျှကျွန်တော်တို့ဟာဖရားကိုပို့ပြီးတော့ချစ်နိုင်လာတယ်။ဒါကြောင့်မလို့ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး၄အငယ်၁၉မှာဖျားသခင်သည်ငါတို့ကိုရှေးဦးစွာချစ်တော်မူသောကြောင့်ငါတို့သည်ဖျားသခင်ကိုချစ်ကြ၏ကျမတို့ကဖျားကိုအရင်ချစ်တာမဟုတ်ဘူးတဲ့တိတိကျကျပြောတယ်ဖျားကကျမတို့ကိုချစ်လို့ကျမတို့ကဖျားကိုချစ်နိုင်တာအာမင်အဲ့တော့ချစ်ချင်းမြတ်တာဆိုဘယ်တော့မှကိုယ့်ဘက်ကနေမစဖျားဘက်ကနေအမြဲတမ်းစဖះကကျမတို့ချစ်မှန်းတိလို့ကျမတို့ကဖះကိုအချွင်းမဲ့ချစ်နိုင်တာအဲ့တော့မလုပ်ရမလဲကျမတို့ဖះရဲ့ချစ်ချင်းမြတ်တောင်ခံယူတတ်ဖို့ရန်အတွက်လို့ရတယ်ဖះကိုကျမတို့မချစ်ခင်မှာအရင်ဆုံးဖះကျမတို့ကိုချစ်တယ်ဆိုတာကိုသိဖို့လို့ရတယ်အဲ့ဒါကိုစိတ်ချဖို့လို့ရတယ်အဲ့ဒါလို့အထဲထဲမှာ confident အထဲထဲမှာဖះရဲ့သူ့ရဲ့မြတ်တာထဲမှာကျမတို့ကိုယ့်ကိုယ်ကိုစိတ်ချမှုအပြည့်ရှိပြီသူ့ရဲ့မြတ်တာထဲမှာလုံခြုံနေမှပဲကျမတို့ကအဲ့ဒီအထဲကနေပြန်ပြီးတော့ overflow ဖြစ်လာတယ်မြတ်တာဖရားရဲ့မြတ်တာကျမတို့ရဲ့အထဲကနေပြန်ပြီးတော့စီးထွက်ဖရားကိုကျမတို့ချစ်နိုင်တယ်နောက်ပြီးတော့ဖရားချစ်တဲ့လူတွေကိုလည်းချစ်နိုင်လာတာဖြစ်တယ်အဖရားရဲ့မြတ်တာနဲ့ကျမဖြည့်ပေးခြင်းခံမှပဲကျမလူတွေကိုချစ်နိုင်မှာအဲ့ကျမရဲ့ဇာတိနဲ့ကျမစူးစမ်းပြီးချစ်ပေမဲ့ကျမမချစ်နိုင်ဘူးကြာလာတဲ့အခါမှာကျမရဲ့ထဲမှာညူဆူမှုတွေအမြင်မကြည်မှုတွေစိတ်မရှိမှုတွေဖြစ်လာတော့တာအဲ့အခြားကြောင့်မဟုတ်ကျမမကောင်းလို့မဟုတ်အဲ့ဒါအထွေထူးပြောစရာမလိုကျမတို့အားလုံးကမကောင်းဖြစ်တယ်ယေရှုရဲ့ကျေးဇူးတော်ကြောင့်သာမဟုတ်ရင်ကျမတို့ဇာတိနဲ့ဘယ်လိုမှမကောင်းနိုင်ဒါပေမဲ့ကျမတို့ချစ်နိုင်လာမှာဘုရားသခင်မြတ်တာကြောင့်အဲ့ဘုရားကျမကိုသင်ပေးရယ်ဇာတိနဲ့တို့ချစ်ချင်လာဒါဆိုရင်ငါ့ရဲ့မြတ်တာကိုခံရင်ငါမင်းဘလောက်ချစ်လဲဆိုတာသိအောင်လုပ်ပါ။ငါ့ရဲ့မေတ္တာထဲမှာအချိန်ယူပါ။အဲ့တော့နေ့တိုင်းမှာကျမကိုဖခင်ကသူ့နဲ့အချိန်ယူဖို့ရန်အတွက်ကျမကိုတွန့်တင်တယ်။အလို့အယံများလာရင်ဖခင်နဲ့အချိန်ယူဖို့ရန်အတွက်လူကနေလာတယ်မလား။အေးအဲ့ဒီခါဘာဖြစ်လဲဆိုစပြီးတော့လူတွေမချစ်နိုင်တော့။အလို့ယံများပြီးတော့ဖခင်နဲ့အချိန်ယူမှုနေရင်ကြာရင်စိတ်မရှိမှုတွေနေရာယူလာတယ်အမြင်မကျင်မှုတွေခွင့်မလွတ်ခြင်းတွေကတိကောက်ဖြစ်မှုတွေအများလားလူတွေနဲ့ပတ်သက်ပြီးတော့သင်အဆင်မပြေတော့အဲ့ဆိုသတိရပါသင်ဖះနဲ့အချင်းယူဖို့လိုနေတဲ့အဲ့ဒီလူတွေစိုးတာမဟုတ်ဘူးသင်ကလူဆုံးမို့လို့လည်းမဟုတ်ဘူးကျမတို့အားလုံးကဇာတိအယကောင်းတဲ့လူတွေတယောက်မှမဟုတ်ကြဒါပေမဲ့လည်းကျမတို့ဖះနဲ့အချင်းယူတယ်ဆိုရင်သူ့ရဲ့မေတ္တာကျမတို့ရဲ့အထဲကိုညွှန်လောင်းပေးခြင်းခံရတယ်ဆိုရင်အဲ့တင်မချစ်နိုင်တဲ့လူတွေကိုပဲတင်ချစ်နိုင်လာလိမ့်မယ်။စိတ်မရှည်နိုင်တဲ့လူတွေကိုပဲစိတ်ရှည်လာလိမ့်မယ်။ခွင့်မလွတ်နိုင်တဲ့လူတွေကိုပဲတင်ခွင့်လွတ်နိုင်လာလိမ့်မယ်။ဖခင်ကကျွန်မအမှသင်ပေးရဲ့။အဲ့တော့ကျွန်မအိမ်မှာလူအများကြီးရဲ့ကျွန်မခေါင်းဆောင်တယောက်နေနေအိမ်ထောင်ဦးစီးတယောက်လူမျိုးပဲကျွန်မပြည့်တနာတွေကိုကျွန်မဖြည့်ရှင်းရတယ်။သူတို့သမီးစားထားလဲကျွန်မခေါင်းပေါ်မှာပဲနော်။အဲ့သူတို့ရဲ့မိသားစုပြည့်တနာတွေရလဲဟာငိုရိုးပြီးတိုင်မြင်ပြန်ရောနော်။အတို့ဖះတက်တက်ကြွပြီးတော့လှုပ်ဆောင်ပြီးတခါတလေမှာအမားတွေလှုပ်တဲ့အခါမှာလေကျမခေါင်းမိုးပဲဟုတ်လားဒါပေမဲ့သူတို့ရဲ့အဲ့ဒီပြဿနာတွေအားလုံးကိုဖြေရှင်းနိုင်ဖို့အတွက်ကျမဘာလုပ်ရလဲဖះနဲ့ကျမအချိန်ယူပါတယ်မောရှေဣသရေလလူတတန်းကြုံခိုင်တွေရတယ်မလွယ်ဘူးတော့ညီကောင်မတို့အဲ့လူတွေအားလုံးရဲ့ဝန်ကသူ့အပေါ်မှာဖြစ်တယ်တခါတည်းလေဆိုရင်လည်းသူတို့အမှုစင်ရတာမနှက်ကနေညအထိဘလောက်တောင်မှသူစိတ်ပိုင်းဆိုင်ရာဖြီးအားများမလဲအမျိုးမျိုးလေးလှုပ်တာနော်သူတောင်မော်တက်သွားတယ်ဟိုမှာနွားရုပ်ကြီးကိုလှုပ်ပြီးကိုယ်ွယ်လွယ်တဲ့ကိစ္စမဟုတ်ဘူးလူတွေကအမျိုးမျိုးဟေးဒါပေမဲ့အဲ့ဒီလူတွေကိုမိုးရှည်ကဘာပေါ်မှာအနှူးညံ့အသိမ့်မွေးဆုံးနဲ့စိတ်အရှည်ဆုံးလူတယောက်ဖြစ်တယ်ဘာကြောင့်မို့လို့လဲမိုးရှည်ဖျားနဲ့အကြီးကျယ်အချင်းယူရတဲ့လူဖြစ်တောင်ပေါ်မှာရက်40သွားပြီဖရာသခင်နဲ့အချင်းယူတယ်ပြန်ဆင်းလာတယ်လူတွေကမပေါက်ခဲ့ရလို့တဲ့ဖရာသခင်ကတော့မှတော့သူဟာတောင်းမှန်နိုင်တယ်ကိုတော့အဲ့ဒီလူတွေကို
ကိုစားပြုတ်ပြီးတောင်းမယ်တကယ်တော့ကျမတို့ကသူ့နေရာမှာဆိုကိုဘဖះနဲ့အတူပေါက်ကွဲမှာကိုတော့ဒီလိုလူတွေကျွန်တော်မမြင်ချင်တော့မြေကြီးပေါ်ကနေဖယ်ပလိုက်တော့ဆိုပြီးတော့ကျမတို့တော့မိုးရှင်နေရာမှာဆိုကျမတို့ကဖះနဲ့ဘက်မှာပို့ပြီးတော့တော့မှာကိုကဒေါသအမျက်ကထွက်နေဦးမှာဒါမဲ့ဖះကိုတောင်းမှန်တာကသူကကြည့်သူ့ပြမားတဲ့လူတွေသူ့လည်းနောက်ပိုင်းမှာပုံကန်တယ်ဒီလူတွေဒါမဲ့အချိန်ချင်း
mama, tua korojono e wuni pebe balum of your bene. A wuni go to her. Paya ye con ane, tan kedis, what you marry do ya. Ere tomorrow, wuni will pay a pebe would a suda mesa. A kelo then, pet the narinet and joni at Jamapiome, loga ima, paya can a queen machine and a bay yard kuma majonia. Okay, a jamaya da daddy ma. Ari kala jama phet tan ara phaya a khwin shi lo be jama phet tan ara phet de kala de khu yauk de kha ma tharu a long ko le phaya thakin ga ti yauk de niya si po lai de khu so yin jama ai ma ni ke lu re nang ngan daga ma lo yauk ni ja bi phet de ayan twei chin le so naw cha pi lo ma ne twei naw ma ya do no a chu le phaya twa a chi che lo saung le ye tu re shi de no a lo ma twei nai naw bu dam me phaya ga kala de khu ma pe chong na jama Tanya le pio ba le. Aya ya ma, aya ya tin mo lo le. Phaya ga ma tin be chin ne aya shi lo. A chuma chong ya le. A me ai a chain ma phaya chuma ye na long da go pio pian le. Mai sui ti la. Chuma ro na long da piang le yin. Chuma ro phaya ke a lo lo sia a mya shi de le. Tanay ma a tin no ji de ko u saung me chuma lu ri ne patat bi de law le dong sai ma shi bu. Lu ri ne patat bi de law dong khun lo mo ma shi bu. ဒီ ခံမှု မရှိ ဘူး ဆို جماعه တင်း တော် ကြီး ကို ဘယ်လို ကိုင် တွေ့ မလဲ ဒီ PR တွေ ကို جماعه ဘယ်လို ယင် ဆိုင် မလဲ جماعه ဘေး က ပညာ ရ မလဲ လူ တွေ နဲ့ ပတ်သက် တဲ့ ပညာ တွေ جماعه အမျိုး မျိုး ရ လာ တယ် အဲ့ ဒီ နေရာ မှာ အဲ ဟုတ် လား သမီး ကိစ္စ ကိစ္စ တွေ ဆို ဘယ်လို ဖြေရှင်း ပေး ရ လဲ လို့ နော် ငွေ ကြေး ကိစ္စ ဆို ဘယ်လို ဖြေရှင်း ပေး ရ လဲ အမှု တော် ဆောင် ရင်း နဲ့ နော် အမား တွေ လုံ မိ တဲ့ လူ တွေ ဆို ဘယ်လို ကိုင် တွေ့ ရ မလဲ အနည်း က နေ ပြီး တော့ ဖခင် က جماعه အဲ့ မှာ training ပေး တာ damage အဲ့ဒီ damn ကို ခံ နိုင် ဖို့ ရန် အတွက် အဲ့ဒီ PR ကို ခံ နိုင် ဖို့ ရန် အတွက် အချမ်း မမရ ဖခင် မျက် မှောက် တိုး တဲ့ တင် လာ မှာ ရ အဲ့ جماعه အခု ချိန် မှာ جماعه ဘဝ မှာ အခု ထိ လဲ အဲ့ဒီ နေရာ မှာ ကို جماعه ခြင် ဆွဲ ထား တယ် ဖခင် မျက် မှောက် တော် မှာ جماعه မျက်မြအ ချိန် ယူ တယ် ပြီး မှ جماعه အလုပ် လုပ် တယ် جماعه အလုပ် ရဲ့ များ ပြီး ဖခင် နဲ့ အချိန် ယူ တော့ ဘူး ဆို جماعه တိ တယ် sign နေ စ ပြ လာ လူ တွေ နဲ့ ပတ်သက် ပြီး တော့ جماعه ရဲ့ အထဲ တွေ မှာ တိတ် ပြီး မ ကျေ နပ် တဲ့ အရာ တွေ စိတ် မရှိ တဲ့ အရာ တွေ အထင် မြင် လွဲ တဲ့ အရာ တွေ ချီ နှောင် တဲ့ အရာ တွေ စ လာ အဲ့ ဆို جماعه တိ ရ စာရာ ရေး နေ ဖခင် နဲ့ အချိန် ယူ ဖို့ လို ပြီး ကိုကို ပြန် ပြီး တော့ တတိ ပေး တယ် အဲ့တော့ မိတ် ဆွေ အခြား ကြောင့် جماعه တို့ လူ တွေ ကို မ ချစ် နိုင် တာ မ ဟုတ် ဖခင် မြစ် တာ တင့် အထဲ မှာ မ ရှိ သေး လို့ အဲ့ ဖခင် မြစ် တာ တင့် အထဲ ကို ရောက် လာ ဖို့ ရန် အတွက် ဖခင် မြစ် တာ ရော တွေ မှာ အချိန် ယူ ဖို့ ရန် လို တယ် အဲ့ ဖခင် မြစ် တာ ရော တွေ မှာ တင့် جماعه တို့ suit down နေ ဆို တာ တခါ တလေ ကြာ ရင် တော့ جماعه တို့ down ချင်တာတွေပဲအကုန် down ပလိုက်တာဟာလားဟာ suit down နေဆိုတဲ့အတိုင်းအားလုံးကို suit ပြီးတော့ down ပလိုက်တာအဲ့လိုမျိုးပဲမလုပ်ပါနဲ့နော် جماعه တို့ suit down နေဆိုတာဒီခါလေးမှာဖျားဘက်ကပြောလာတဲ့အရာကို receive လုပ်ဖို့ရန်အတွက်လို့တယ်ဖျားခင်တင်ဘလောက်ကြီးချစ်တယ်ဆိုတဲ့အကြောင်းလေဖျားခင်စကားပြောခြင်းတယ်ဒီနှုတ်ကပတ်တော်ထဲကနေလေဖျားခင်တင် तू ဘလောက်ကြီးချစ်တယ်ဆိုတဲ့အကြောင်းလေပြောခြင်းတယ်သူတန်ရှင်သောဝိညာဉ်တော်အဖြစ် جماعه ဖျားမျက်နာကိုနော်ဖျားမျက်နာတော်ကို جماعه ရှာတယ် worship လုပ်နေတဲ့ချိန်တွေမှာ soaking လုပ်နေတဲ့ချိန်တွေမှာဖျား तू ဘလောက်ကြီးချစ်တယ်ဆိုတဲ့အကြောင်း جماعه စကားပြောလာအဲ့ဒါဘာဖြစ်စီလဲဆို جماعه ပြန်ပြီးတော့အမှုတော်ဆောင်တဲ့အခါမှာလူတွေပုံမှာဖျားမြတ်တာနဲ့အမှုတော်ဆောင်နိုင်စေအာမင်အဲ့တော့ receive လုပ်ပါokay အဲ့တော့သင်ဟာတင့်မှာရှိသလောက်ပဲလူတွေကိုပေးနိုင်တင့်မှာရှိသလောက်ပဲပြန်ပြီးတော့ထုတ်သုံးနိုင်အဲ့တော့သင်ဘလောက်ထိလက်ခံထားတယ်လဲသင်ချစ်ချင်းမြတ်တာတိုင်ကီရှိရဆိုပါစို့အဲ့တိုင်ကီထဲမှာဘလောက်ထိဖြည့်ထားလဲဖခင်ရဲ့မြတ်တာနဲ့သင်ဘလောက်ထိဖြည့်ထားလဲအဲ့ဒီဖြည့်ထားသလောက်ပဲသင်လူတွေပြန်ပေးလို့ရတယ်ပြီးရင်သင်ပြန်ဖြည့်ဖို့လိုတယ်အငဲမပြတ်မှာပြန်ဖြည့်နေဖို့ရန်တော့လိုတယ်ဘယ်တော့မှမရက်လိုက်ပါနဲ့အဲ့မြစ်တာနဲ့ပြန်ပြန်ပြီးတော့တင့်ရဲ့တက်တာဖြည့်ပါ။ဘုရားသခင်မြစ်တာနဲ့တဲ့အမှုတော်ဆောင်ရင်တင့်ရဲ့အမှုတော်ဆောင်ကြအရန်လွယ်လိမ့်မယ်။ဟုတ်ပါတယ်။လူတွေကခတ်ပါတယ်။ဒါပေမဲ့ဘုရားသခင်မြစ်တာနဲ့ဆိုရင်လွယ်လာလိမ့်မယ်။ဘုရားခင်တဲ့ပညာလေးပေးလိမ့်မယ်။ဘလိုလူတွေဘလိုမျိုးအရာတွေဘလိုကင်တွေရမလဲဆိုရရည်ဦးလဲ။ဘုရားခင်တဲ့သူ့ရဲ့နှုတ်ကပတ်တော်အားဖြင့်သူ့ရဲ့ဝိညာဉ်တော်အားဖြင့်လမ်းပြပေးမှာဖြစ်တယ်။အာမင်။အဲ့တော့ဘုရားသခင်ရှိရဆိုရင်တင့်ရဲ့အမှုတော်ဆောင်ကြလွယ်လိမ့်မယ်။တင့်ရဲ့အမှုတော်ဆောင်ခြင်းက
ဖះဘုံထင်ရှားပြီဖះခင်ရှိမောက်မှာအရာအားလုံးကအရာထင်လိမ့်မယ်မြစ်တာမပါပဲလုံးမယ်ဆိုရင်တော့အရာထင်နိုင်မှာမဟုတ်ဘူးဖြစ်တယ်အဲ့တော့ဖះတော့အကောင်းဆုံးအသက်ရှင်နိုင်သောသူတွေဖြစ်ပါစေလို့အယောက်ချင်းစီတိုင်းကိုဆုတောင်းပေးတယ်အယောက်ချင်းစီတိုင်းကိုဖះခင်ကောင်းချီးပေးပါစေ